ကြောက်ဖယုံဒီနဲ့ဝတ်တာစားကြမယ်နော်ကြောက်ဖယုံဒီနဲ့ဝတ်တာအချိုးချက်ပါတယ်အရေးတောက်လေးလည်းဖြစ်ဆန်းစားလို့လည်းရပါတယ်လာစားမယ်ဆိုရင်စားလို့ရပါတယ်နော်တတ်တလောက်လေးချက်လာတာပါစားလို့ရတယ်နော်